လောက်ကန်ခွန်လန်းဖန်တီးရေးဆိုတာနိုင်ငံအတွက်အရေးကြီးတဲ့ကိစ္စတစ်ခုဖြစ်တယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကပြောဆိုလိုက်ပါတယ်။ဥစော်ဖေးသတင်းပေးပို့ထားပါတယ်ရှင်။မေလ9ရက်နေ့ကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကမကွေးကပြည်သူလူထုတွေနဲ့တွေ့ဆုံချိန်မှာပြောဆိုလိုက်တာပါမြန်မာနိုင်ငံအနှံ့ကိုခရီးထွက်တဲ့အခါမကွေးကပြည်သူတွေနေရာအနှံ့မှာအလုလုနေကြတာတွေ့ရတဲ့အတွက်လဲစိတ်မကောင်းဖြစ်ရတယ်လို့ဆိုပါတယ်မကွေးနဲ့ပတ်သက်ပြီးကျွန်တော်ပြောချင်တာကကျွန်တော်တိုင်းပြည်သူလျှောက်ပြီးသွားတဲ့အခါမှာနေရာအနှံ့မှာမကွေးကနေပြီးတော့မကွေးကရောက်သွားတဲ့မကွေးသူမကွေးသားတွေအလုလုနေရာကိုကျွန်တော်တွေ့ခဲ့တယ်ဒီမကွေးမှာပေါ့ဘယ်လိုတော့အလုမရတဲ့အတွက်ပြန်နံပြီးတော့ဒီတိုင်းရေလို့မှအလုပ်ရတဲ့နေရာမှာသွားပြီးတော့လုပ်နေကြတာတွေ့ရတယ်။အဲ့တော့ဒီဘက်ကကြီးလာလို့ရှိလို့ရှင်တော့ဒါကြောင့်မလို့ကျွန်တော်မကွေးရနေပြီးတော့မကွေးသူမကွေးသားတွေကိုလေးစားတယ်။အလုပ်ကိုမကြောက်ဘူး။ပြင်းပြင်းပမနဲ့လုပ်ရတယ်။အလုပ်ရှိတဲ့နေရာကိုသွားရတယ်။သို့သော်ညာလည်းကိုရကိုရအောင်ဖြစ်ပြီးတော့တခြားမှာသွားပြီးတော့လုပ်လို့ရတယ်ဆိုတော့လေဝင်နေစရာပါ။ဘာဖြစ်လို့လဲကိုရကိုရဆိုတော့ဘယ်လိုမှပြစ်သွားခြင်းမဟုတ်ပါဘူး။အဲ့ဒီမှာပဲနေချင်းကြတာပဲ။ဒါမှမဟုတ်ကျမတို့နိုင်ငံအတွက်အရေးကြီးတဲ့ကိစ္စတစ်ခုကတော့အလုတ်ကန်ဖန်တီးရေးပဲဆိုတော့ကျမတို့အစိုးရတောင်းပန်ပေးရစပြီးစပြီးတောင်းပန်ရေးပြောတဲ့ကိစ္စမကွေးတိုင်းနဲ့ပတ်သက်ပြီးလမ်းမဆက်သွယ်ရေးအင်မတန်ကောင်းမွန်ကြောင်းတတိထားမိတယ်လို့ဆိုပါတယ်လက်ရှိမီရရှိရေးအတွက်ကလိုချင်တဲ့အတိုင်းအတာမရနိုင်သေးတာမကွေးတိုင်းအပြစ်မဟုတ်ပဲတတိုင်းပြည်လုံးလိုအပ်နေသေးတယ်လို့နိုင်ငံတော်အတိုင်ပင်ခံကဆက်ပြောပါတယ်မကွေးတိုင်းနဲ့ပတ်သက်လို့လမ်းမဆက်သွယ်ရေးတိုးတက်မှုကတော့အင်တာမကောင်းပါလေဒါလည်းကျမသတိပြုမိပါတယ်အဲ့တော့ဒီဟာလည်းဟိုဝင်းကြီးချုပ်ကြီးကိုဩဘာပြရမှာပေါ့နော်ဒီဝင်းကြီးချုပ်ကြီးကတော့ဘကူကဒီမကွေးကမကွေးသားတိဆိုတော့အားလုံးကနေပြီးတော့မကွေးသူမကွေးသားကြီးကအင်တာမဒီလိုဝင်းကြီးချုပ်ကြီးလုတ်ပေးတာကိုသဘောကျလိမ့်မယ်လို့ကျမတို့ပြောလိမ့်ပါတယ်သဘောမကျလို့ရှိရင်ဒီဝင်းကြီးချုပ်ကိုထိတ်သွားမှာပေါ့အဲ့တော့ကျမတို့ဒီမကွေးမှာဆိုလို့ရှိရင်ဒီလက်မဆက်တွေ့ရရင်ကျမတို့တော်တော်အားရပါတယ်လက်စစ်တမီးရရှိရေးကြတော့ဒီလောက်ကျွားတို့ဖြစ်စေခြင်းတလောက်မဖြစ်သေးပါဘူးအဲ့ဒါမကွေးတိုင်းရဲ့အဖြစ်မဟုတ်ပါဘူးနိုင်ငံတော်အတိုင်ပင်ခံရဲ့မကွေးတိုင်းခရီးစဉ်အတွင်းပြည်သူလူထုတင်ပြထားတဲ့မေခွန်း20နဲ့ခမ်းမအပြင်ဘက်ကပြည်သူ800တဲ့က6ဦးရဲ့မေခွန်းတွေကိုဖြေကြားပေးခဲ့ပါတယ်ကျွန်တော်ဇော်ဖေးပါ